အားလုံးဝမ်းမင်္ဂလာပါဗျာကျွန်တော်ကတော့ Noble ပါဗျာဒီဗီဒီယိုမှာတော့ကျွန်တော်တကယ်ချင်းတော့ကို PUBG Mobile ရဲ့လုံးဝလုံးဝကို feature အဟောင်းတစ်ခုဖြစ်တဲ့ Gravity အသုံးပြုပုံပြုနည်းရောဖော်ပြပေးသွားမှာပဲဖြစ်ပါတယ်ဗျာတကယ်ချင်းတို့ထဲမှာပေါ့ဗျာဒီကကျွန်တော် Gravity ကိုဘယ်လိုအသုံးပြုရမလဲတီးတဲ့တကယ်ချင်းတွေအများကြီးရှိကောင်းရှိကြပါလိမ့်မယ်နောက်တစ်ခုကမတီးတဲ့တကယ်ချင်းတွေလည်းရှိကောင်းရှိကြပါလိမ့်မယ်ဗျာဒီလိုမှာတကယ်ချင်းတို့အနေနဲ့ဒီကကျွန်တော် event မှာပေါ့ဗျာ mission တွေပါတယ်ဆော့တဲ့အခါနောက်တစ်ခုက supply grade classic grade premium grade တွေဒီကကျွန်တော်မဲပုံးတွေဖောက်တဲ့အခါနောက်တစ်ခုက RP မှာကြီးမယ်ဆိုရင်တကယ်ချင်းတို့အနေနဲ့တစ်ခါမို့တစ်ခါတော့ဒီကကျွန်တော် Gravity ကိုရရှိကြမယ်ဆိုတာသိကြပါတယ်ဗျာဒီလိုမှကျွန်တော် graffiti ကိုဘယ်လိုအသုံးပြုရမလဲကျွန်တော်ဒီဗီဒီယိုမှာဖော်ပြပေးတော့မှာဖြစ်တဲ့အတွက်ဗီဒီယိုလေးကိုအားအဆုံးကြည့်ဖို့တိုက်တွန်းလိုပါတယ်ဗျာကဲဒါဆိုကျွန်တော်တို့အချိန်လေးမစွဲဗီဒီယိုလေးကိုစလိုက်ရအောင်ဗျာ impressiveokay ဒါဆိုကျွန်တော်ပထမဦးဆုံးအနေနဲ့ကျွန်တော်တို့ဒီမှာ graffiti ဘယ်လောက်ရှိလဲဘယ်မှာကြီးလို့ရလဲဆိုတော့ inventory တွေဝင်ပေးပါဗျာအဲ့ဒါပြီးကျော်ဒီရဲ့လူပုံစံရှိပါတယ်ဒီထဲဝင်ပေးပါအဲ့ဒါပြီးကျော်ဒီမှာကြည့်မယ်ဆိုရင် save လို့ပုံစံရှိပါတယ်ဗျာဒီထဲဝင်ပေးပါဗျာဒီမှာကြည့်မယ်ဆိုရင်ကျော်ဒါတွေရဲ့ graffiti ပဲဖြစ်ပါတယ်ကျွန်တော်ဒီမှာတော့လက်ရှိကြည့်မယ်ဆိုရင် graffiti ကတော့ကျွန်တော်တော်တော်အများကိုရှိတာပဲဖြစ်ပါတယ်ဗျာဘောက်လဲဆိုတော့ကျွန်တော်တော်ယုံတန်ယုံတော့အသုံးမပြုဖြစ်ပါဘူးတကယ်ကျွန်တော်အနေနဲ့ကိုယ့်မှာကျွန်တော် graffiti ဘယ်လောက်ရှိလဲဒီမှာကျွန်တော် graffiti ကိုဘယ်ကနေကြည့်လို့ရလဲဒီကနေကျွန်တော်လာကြည့်လို့ရတာပဲဖြစ်ပါတယ်ဗျာဒီလိုမှာတကယ်ကျွန်တော်အနေနဲ့ဒါအောင်ဘယ်မှာအသုံးပြုလို့ရလဲဆိုတော့ဒီကကျွန်တော် game ဆော့တဲ့အခါပေါ်ရပွဲထဲမှာကျွန်တော်အသုံးပြုလို့ရတာပဲဖြစ်ပါတယ်ဗျာတကယ်ကျွန်တော်ပွဲထဲမှာပေါ်ဗျာဘဲကျွန်တော် graffiti ပဲ animation ကိုအသုံးပြုကြည့်လဲအဲ့ဒါကိုကျွန်တော်ဒီဘက်ကိုဆွဲထည့်ရမှာဖြစ်ပါတယ်ဆိုကြပါစို့ဗျာကျွန်တော်ဒီရဲ့အောက်ဆုံးကတခုမကြိုက်ဘူးဆိုရင်လည်းကျွန်တော်ဒီကနေဒီရဲ့အပြင်ကိုပြန်ထုတ်လို့ရပါတယ်ဗျာကိုကြိုက်တာပေါ့ဗျာဆိုကြပါစို့ကျွန်တော်ဒီမှာ speed ဆိုတာထည့်လိုက်ပါမယ်အဲ့လိုပုံစံကျွန်တော်ထည့်လို့ရတာပဲဖြစ်ပါတယ်ဗျာနောက်တစ်ခုအများကြီးရှိပါတယ်တကယ်ကျွန်တော်လည်းဒီလိုပြောင်းပြောင်းထည့်လို့ရပါတယ်ဗျာသူဒီဘက်ကျွန်တော်ဘယ်ဘက်အချက်မှဖော်ပြပေးထားတာတွေကကျွန်တော် game ထဲမှာပေါ့ဗျာဒီကကျွန်တော်၄ခုက game ထဲမှာတကယ်ကျွန်တော်လည်းအသုံးပြုလို့ရမှာပဲဖြစ်ပါတယ်ဗျာဒီလိုပုံစံတကယ်ကျွန်တော်လည်းအရင်ဆုံး set လုပ်ပါကိုကဘယ်ဟာကိုအသုံးပြုခြင်းလဲပေါ့ဗျာအဲ့ဒါပြီးတကယ်ကျွန်တော်လည်းကိုပဲမြေပုံဆော့မှလည်းကြိုက်တဲ့မြေပုံဆော့လို့ရပါတယ်ကြိုက်တဲ့မြေပုံမှမဟုတ်ပါဘူးကြိုက်တဲ့ mode လည်းဆော့လို့ရပါတယ်ဗျာလက်ရှိမှာကြည့်မယ်ဆိုရင်တော့ကျွန်တော်ကတော့ Erangel မြေပုံဆော့လိုက်ပါမယ်ဗျာတကယ်ကျွန်တော်လည်း Arcade mode တွေပါတယ်နောက်တစ်ခု Evo Ground တွေ Arena တွေပါတယ်အကုန်လုံးမှအသုံးပြုလို့ရပါတယ်ဒီရဲ့ graffiti ကိုကြည့်မယ်ဆိုရင်တော့လက်ရှိကျွန်တော်ကတော့ဒီရဲ့ကျွန်တော် Erangel မြေပုံ Classic mode Erangel မြေပုံဆော့လိုက်ပါမယ်ဗျာ Okay ဒါဆိုကျွန်တော်ဒီမှာကြည့်မယ်ဆိုရင်တော့မြေပုံလည်းရောက်ရှိလာပြီဖြစ်ပါတယ်တကယ်ကျွန်တော်အနေနဲ့ဒီမှာပို့ဗျာဒီရဲ့ကျွန်တော်မြေပုံအောက်နာမှာတကယ်ကျွန်တော်ဘယ်နားမှာထားထားလဲဒီရဲ့ save ကိုရှာရမှာပဲဖြစ်ပါတယ်ဗျာကျွန်တော်ကတော့တော်တော်လေးတိတိလေးလုပ်ထားတာရှိပါတယ်တကယ်ကျွန်တော်အနေနဲ့ဒါကိုကျွန်တော် control လဲဝင်ပြီးမှနည်းနည်းကြီးအောင်လဲလုံးလို့ရပါတယ်ဗျာဒါနဲ့ကျွန်တော်ဒီရဲ့ gravity ကိုအသုံးပြုရမှာဖြစ်ပါတယ်တကယ်ကျွန်တော် control လဲဝင်မှာနောက်တစ်ခုကဒီရဲ့ကျွန်တော် save ကိုပေါ့ဗျာတကယ်ကျွန်တော်တိတိလေးလုပ်ထားတယ်မမြင်ရအောင်လုပ်ထားတယ်ဆိုရင်ဒါအောင်နည်းနည်းကျွန်တော်မြင်ရအောင်လုပ်ပါဗျာဒီလိုမှတကယ်ကျွန်တော်အနေနဲ့ဒီရဲ့ကျွန်တော် save ကိုနှိမ့်လိုက်ပါဗျာနှိမ့်လိုက်ပြီးဆိုရင်ဒီမှာကျွန်တော်နည်းရန်ဒီဘာဒီမှာကျွန်တော်အတားလေးကတ်လို့ရတာဖြစ်ပါတယ်တကယ်ကျွန်တော်ကိုသူကအစိမ်းအောင်ဖော်ပြပြီးမှပဲဖြစ်ပါတယ်ဗျာအစိမ်းအောင်ဖော်ပြပြီးတဲ့နေရာတိုင်းမှာတကယ်ကျွန်တော်အနေနဲ့ကျွန်တော်ဒီရဲ့ gravity တနည်းအားဖြင့်ပြောရမယ်ဆိုရင် stick card ပေါ့ဗျာဒါကိုကျွန်တော်ကတ်လို့ရတာပဲဖြစ်ပါတယ်ဗျာဒီလိုနေရာမှာကျွန်တော်ဒီရဲ့ gravity ကိုအသုံးပြုလို့ရတာဖြစ်ပါတယ်နောက်ဆိုကျွန်တော် intake မှာကျွန်တော်ကတ်ခဲလိုက်မယ်ဆိုရင်ဒီမှာတယောက်ယောက်ရောက်ရှိပြီးသားပေါ့ဗျာအဲ့လိုသဘောနဲ့လည်းကျွန်တော်ကတ်ခဲလို့ရတာပဲဖြစ်ပါတယ်ဗျာဒီလိုမှာကျွန်တော်ဒီရဲ့ save မှာနေလိုက်တာနဲ့ပဲပုံကတ်ခြင်းလဲဆိုတာသူဖော်ပြပေးထားတာရှိပါတယ်အပုံတကယ်ကျွန်တော်အနေနဲ့ရွေးလိုက်ုံပဲဖြစ်ပါတယ်ဗျာဒီလိုပုံစံကျွန်တော်အစိမ်းအောင်ပြတဲ့နေရာတိုင်းမှာနေရာတိုင်းမှာတကယ်ကျွန်တော်အနေနဲ့ဒီရဲ့ gravity ကိုကတ်လို့ရတာပဲဖြစ်ပါတယ်ဗျာတနည်းအားဖြင့်ပြောရမယ်ဆိုရင်အပျော်သဘောပေါ့ဗျာဒါတော့တကယ်ချင်းအများစုအနေနဲ့တော်တော်များများအနေနဲ့တော့သိကြမယ်လို့ထင်ပါတယ်ဗျာဒါပေမဲ့လည်းဒါနဲ့ပတ်သက်ပြီးမှကျွန်တော်မသိတဲ့တကယ်ချင်းတွေရှိကောင်းရှိရပါလိမ့်မယ်ဒီရဲ့ gravity ကိုဘယ်လိုအသုံးပြုရမလဲဆိုတာပေါ့ဗျာဒါကြောင့်ကျွန်တော်ဒီ video လေးကိုဖော်ပြပေးလိုက်တာပဲဖြစ်ပါတယ်ဗျာ okay ဒါဆိုတကယ်ချင်းအားလုံးအနေနဲ့ပေါ့ဗျာဒီရဲ့ကျွန်တော် PUBG Mobile ရဲ့တော်တော်လေးကို feature account တစ်ခုဖြစ်တဲ့ gravity ကိုကျွန်တော်ဘယ်လိုနေရာတွေမှာအသုံးပြုလို့ရလဲဒါလေးနဲ့ပတ်သက်ပြီးကျွန်တော်တော်တော်လေးကိုနားလည်သဘောပေါက်သွားပြီလို့ကျွန်တော်မျှော်လင့်ပါတယ်ဗျာဒါဆိုရင်ကျွန်တော်ဒီ video လေးကတော့ဒီလောက်ပါပဲဗျာတကယ်ချင်းအားလုံးအနေနဲ့ဒီ video လေးကိုနဲ့တက်မယ်လို့လည်းကျွန်တော်မျှော်လင့်ပါတယ်ဗျာအခုလို video ကြည့်ရှုပေးတဲ့တကယ်ချင်းအားလုံးကိုလည်းကျွန်တော်ထူးပင်ကျေးဇူးတင်ရှိပါတယ်ဗျာ